ကဘာပေါ်မှာအကြီးမားအကျယ်ပြန့်စုံကာကွယ်ဆေးထိုးနှံမှု project ကြီးရဲ့ပထမဆုံးနေ့မှာလူပေါင်း2သိန်းနီးပါးကိုဆေးထိုးပေးနိုင်ခဲ့ကြောင်းအိန္ဒိယကျန်းမာရေးဝန်ကြီးဌာနကကြေညာခဲ့ပါတယ်။အိန္ဒိယဟာပြည်တွင်းမှာထုတ်လုပ်တဲ့ COVID-19 ကာကွယ်ဆေးနှမျိုးကိုအရေးပေါ်အသုံးပြုခွင့်ပေးခဲ့တဲ့နောက် January 16ရက်မှာဆေးထိုးနှံမှုတွေစတင်ခဲ့ပါတယ်။အိန္ဒိယအနေနဲ့ကျန်းမာရေးဝန်ထမ်းတွေ၊ယောဂခန်းရှိသူတွေ၊တက်ကြီးရွယ်အိုတွေစုစုပေါင်းအရေးအတွက်တန်300လားကိုတတိယ3လဘတ်မတိုင်ခင်ကာကွယ်ဆေးနှလုံးထိုးနှံပေးဖို့ရည်ရွယ်ထားပြီးဒီအစီအစဉ်ဟာကမ္ဘာပေါ်မှာအကြီးအကျယ်ဆုံးကာကွယ်ဆေး project လို့ညွှန်းဆိုခံထားရပါတယ်။ January 16ရက်ကတော့နိုင်ငံအနှံ့ကကာကွယ်ဆေးစင်တာတွေမှာစင်တာအလျောက်လာရောက်ဆေးအထိုးခံသူတွေကိုကာကွယ်ဆေးပထမတစ်လုံးထိုးပေးခဲ့ပါတယ်။ပထမဆုံးနေ့မှာကာကွယ်ဆေးထိုးပေးလိုက်သူ 39,182 ဦးရှိခဲ့ကြောင်းဆေးနဲ့ဓာတ်မတည့်တာမျိုးပြဿနာတစ်ခုခုကြောင့်ဆေးရုံတက်ရတယ်ဆိုတဲ့သူတဦးမှမရှိခဲ့ကြောင်းကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်မှာပါရှိပါရယ်အိန္ဒိယဟာနိုင်ငံအနှံ့မှာကာကွယ်ဆေးထိုးစင်တာပေါင်း 3,352 ခုထိဖွင့်လှစ်ထားပြီးကိုဗစ်ရှူးနဲ့ကိုဗက်ဆင်းဆိုတဲ့ကာကွယ်ဆေးနှစ်မျိုးကိုထိုးနှံပေးသွားမှာပါကိုဗစ်ရှူးဟာဗြိတိန်နိုင်ငံအော့စ်ဖို့တက္ကသိုလ်နဲ့အက်စ်ထရာဇနီကာကုမ္ပဏီတို့ပူးပေါင်းတီထွင်ထားပြီးအိန္ဒိယကုမ္ပဏီ Serum Institute ကလိုက်စင်ယူထုတ်လုပ်နေတာပါကိုဗက်ဆင်းကိုတော့အိန္ဒိယပြည်တွင်ဆေးသူရေသနာကုမ္ပဏီဘာရတ်ဘိုင်ယိုတက်ကတီထွင်ထားတာဖြစ်ပါတယ်ကာကွယ်ဆေးထိုးပေးတဲ့ပထမဆုံးနေ့အခြေအနေတွေအားလုံးစိတ်ကျေနပ်စရာဖြစ်ခဲ့တာကြောင့်စိတ်သက်သာရာရမိကြောင်းကျန်းမာရေးဝန်ကြီးဟော့ရှ်ဗာဒန်ကဝန်ခံခဲ့ပါတယ်ဝန်ကြီးချုပ်နာရန်ဒရာမိုဒီဟာအထူးအခွင့်အရေးဖြစ်ကာကွယ်ဆေးစောစောထိုးခွင့်ရခဲ့ပေမဲ့ရင်းစုံခဲ့ပြီးတော့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးဖို့လမ်းညွှန်ခဲ့ကြောင်းလဲဗာတန်ကဆိုပါတယ်အိန္ဒိယဟာကမ္ဘာပေါ်မှာကပ်ရောဂါကူးစက်သူအရေအတွက်ဒုတိယအများဆုံးနိုင်ငံအနေနဲ့ရပ်တည်နေပါတယ်လက်ရှိချိန်ထိအိန္ဒိယမှာကိုဗစ်ကူးစက်ခံရသူစုစုပေါင်း 10.5 သန်းရှိနေပြီးသေဆုံးသူ3000ကျော်လွန်လာပြီဖြစ်ပါတယ်ရှင်